ဖူးရွေအထည်ချုပ်အလုသမားတပိတ်ပြည်လည်မှုရရှိခဲ့ပြီးနောက်တပိတ်စခန်းကိုပိတ်သိမ်းခဲ့ကလာမယ့်နိုဝင်ဘာ6ရက်နေ့မှာဆန္ဒပြအလုသမားအားလုံးလုပ်ငန်းခွင်ကိုပြန်လည်ဝင်ရောက်သွားမှာဖြစ်တယ်လို့ဖူးရွေအလုသမားခေါင်းဆောင်တဦးဖြစ်တဲ့မတ်သက်ထားဆွေကပြောကြားခဲ့ပါတယ်။ဖူးရွေအလုသမားတပိတ်ပြည်ထနာနဲ့ပတ်သက်ပြီးအောက်တိုဘာလ30ရက်နေ့ကရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းအပါအဝင်အစိုးရအဖွဲ့တာဝန်ရှိသူတွေနဲ့ဖူးရွေစက်ရုံကအလုရှင်တွေဆန္ဒပြအလုသမားတွေသုံးပွင့်ဆိုင်တွေ့ဆုံဆွေးနွေးညှိနှိုင်းခဲ့ပြီးဝန်ကြီးချုပ်နဲ့အစိုးရအဖွဲ့တာဝန်ရှိသူတွေဖူးရွေစက်ရုံကိုတွားရောက်ကြည့်ရှုစစ်ဆေးခဲ့ပြီးတဲ့နောက်ဆန္ဒပြအလုသမားတွေကိုအလုပြန်လည်ခန့်အပ်ဖို့အတွက်သဘောတူညီခဲ့ကြတာဖြစ်ပါတယ်အဲ့ဒီနောက်အော်တိုဘာလ31ရက်နေ့မနက်ပိုင်းမှာတော့ဖူးရွေစက်ရုံတာဝန်ရှိသူတွေနဲ့ဆန္ဒပြအလုပ်သမားတွေဆက်လက်ညှိနှိုင်းခဲ့ရာအလုပ်ထုတ်ခံရတဲ့တမကအဖွဲ့ဝင်30ကိုအရင်မူလအရာတွေအတိုင်းပြန်လည်ခံထားပေးမှာဖြစ်ပြီးကျန်တဲ့ဝင်းရဲ့အလုပ်သမားတွေကိုတော့လုံသားသစ်အနေနဲ့သာပြန်လည်လက်ခံမယ်လို့စက်ရုံကပြောကြားခဲ့ပေမယ့်ဆန္ဒပြအလုပ်သမားတွေကလက်မခံတာကြောင့်နောက်ဆုံးမှာဆန္ဒပြအလုပ်သမားအလုံးကိုအရင်အရာတွေလစာတွေအတိုင်းပြန်လည်ခံထားပေးဖို့အလုပ်ရှင်ဘက်ကသဘောတူညီခဲ့ကနိုဝင်ဘာ6ရက်နေ့မှာလုပ်ငန်းခွင်ကိုပြန်လည်ဝင်ရောက်ရမှာဖြစ်တယ်လို့သိရပါဗျ။ဒါအပြင်လုပ်ငန်းခွင်ပြန်ဝင်တဲ့နိုဝင်ဘာ6ရက်နေ့မှာပဲအလုပ်ရှင်အလုပ်သမားသဘောတူ EC စာချုပ်ပြန်လည်ချုပ်ဆိုသွားမှာဖြစ်တယ်လို့လည်းအလုပ်သမားခေါင်းဆောင်မတ်သက်ထားဆွေကအခုလိုပြောပါဗျ။ဒီနေ့ဆွေးနွေးပွဲမှာဆိုတော့ရှင်ရဲ့ဝင်ငွေရောက်ရဲ့ဆိုတော့ဘာလဲညမှုအရာပေါ့နော်။ဟိုကဖြည်းဖြည်းဖြည်းဟိုကညနိုင်ပေးမှုအရာဆိုပြီးတော့ညီမတို့အနေနဲ့ကညနိုင်ရေးကိုအလုံးမအောင်မြင်ပြီဆိုတော့စိတ်ဆန္ဒနဲ့ပဲပြည်내ပြည်내စီစဉ်တာအနေနဲ့ညီနိုင်ရေးကိုဝင်ရောက်ခဲ့တယ်။အဲ့ဒီညီနိုင်ရေးမှာဆိုလို့ရှိရင်တော့မနေ့ကတော့ဝင်ကြီးချုပ်ပြောခဲ့တယ်လို့မျိုးတော့ဟိုအဆင်ပြေပြေညီနိုင်ခဲ့ရတာမျိုးတော့မဟုတ်ခဲ့ဘူး။အလုံးရှင်ရဲ့ခေါင်းချောမှမှုကယနေ့အချိန်ထိပဲရှိနေသေးတယ်။ဘလို့မျိုးလဲဆိုလို့ရှိရင်ဒီအရောက်30ကိုတော့လုပ်ငန်းဝင်တွေကိုပြန်ဝင်ပေးမယ်။ကြံတဲ့အလုပ်ကမားတွေကိုတော့ပြန်ဝင်လို့တော့ရမယ်။ဒါပေမဲ့လူသစ်အနေနဲ့ပြန်ဝင်ရမယ်ဆိုပြီးတော့အလုံးရှင်အနေနဲ့ကတော့ထပ်မံပြီးတော့ခေါင်းချောမှလည်းညီမတို့အနေနဲ့အလားလက်ခံပေးလို့မရပါဘူး။လက်ခံပေးလို့မရဘူးဆိုတဲ့ဥစ္စာဒီအရောက်30မလို့လုံသမားတမားအရောက်30မလို့လုပ်ငန်းဝင်တွေကိုပြန်ဝင်ပေးပြီးတော့ဒီကြံတဲ့အလုပ်သမားတွေကိုလူသစ်အနေနဲ့ပြန်ခတ်မယ်ဆိုတာဒါအလုပ်သမားချင်းချင်းပြန်ပြီးတော့ထပ်မံပြီးတော့ရန်တိုက်ပေးတယ်ဆိုတာကိုမြင်ပါတယ်။အဲ့လိုလုပ်ရမျိုးတွေဒီလုပ်သမားတမားတွေအနေနဲ့ဒီလိုညီမတို့အရောက်30အနေနဲ့ဗန်နီးနဲ့မှလက်မခံနိုင်ပါဘူး။အဲ့ဒီကဒီအရောက်30နဲ့ဒီတပိတ်မှာဝင်ရောက်ပြီးတော့ပူးပေါင်းပြီးတော့တပိတ်တိုင်ကဝင်နေပေးတယ်အလုပ်သမားတွေအားလုံးပဲအဲဆက်တက်လာပိုင်း6ရက်နေမှာလုပ်ငန်းဝင်တွေကိုပုံမှန်မိမိလုပ်သက်နှစ်နဲ့ပဲပြန်လဲဝင်ရောက်ဖို့အတွက်ကိုဟိုအခြေအတင်အများကြီးစကားတွေအများကြီးပြောပြီးတော့ညှိနှိုင်းခဲ့ရတယ်ပေါ့နော်နောက်ဆုံးညှိနှိုင်းမှုမှာတော့ဒီဆက်တက်လာပိုင်း6ရက်နေမှာဒီတပိတ်မှာအလုပ်သမားတွေအားလုံးပဲဒီရောက်30နဲ့အတူမိမိတို့ရဲ့ပုံမှန်နှစ်အတိုင်းပဲခံစားခွင့်အတိုင်းဝင်လုပ်ငန်းဝင်တွေကိုရောက်ဖို့ပြင်လည်ခဲ့တယ်အဲ့လိုအလုပ်ရှင်အလုပ်သမားပြည်လည်မှုရရှိခဲ့ပြီးတဲ့နောက်အောက်တိုဘာ31ရက်နေ့ညနေပိုင်းမှာဆန္ဒပြအလုပ်သမားတွေဘက်ကလည်းဖူးရွေအထည်ချုပ်စိတ်ယုံရှိမှပိတ်ဆို့ဖွင့်ထားတဲ့တပိတ်စခန်းကိုပြန်လည်ရုပ်သိမ်းပေးခဲ့ပါတယ်။ဖူးရွေစိတ်ယုံကအလုပ်သမားတမကအဖွဲ့ဝင်30ကိုအလုပ်ရှင်ကအကြောင်းမဲ့အလုပ်ထုတ်ပယ်လိုက်တာနဲ့ပတ်သက်ပြီးအလုပ်ထုတ်ခံရတဲ့အလုပ်သမား30အပါအဝင်တခြားအလုပ်သမားများစုစုပေါင်း100ခန့်ကစိတ်ယုံရှိမှတပိတ်စခန်းဖွင့်ဆန္ဒထုတ်ဖော်ခဲ့တာဖြစ်ပြီးစုစုပေါင်းရပ်ပေါင်း82ရက်ဆန္ဒထုတ်ဖော်ခဲ့ကြတာလည်းဖြစ်ပါတယ်။